မြန်မာနိုင်ငံသူနိုင်ငံသားများကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ဆုတောင်းလိုက်ရပါတယ်ဒီကနေ့ PVTV ရဲ့သတင်းအစီအစဉ်ကိုစတင်ကြီးညာတော့မှာဖြစ်ပါတယ်ကျွန်တော်ကျော်နေဦးပါအခုပထမဆုံးအနေနဲ့ပြည်သူတွေတခဲနဲ့အားပေးခဲ့ကြတဲ့အမျိုးသားညီညွတ်ရေးအစိုးရရဲ့အောင်လံလွင့်ချီနေဦးထီကိုပြန်လည်ရောင်းချနေပြီဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်အောင်လံလွင့်ချီနေဦးထီစမ်းသပ်အယောင်ကာလကကန်ထူးရှင်တွေကိုစက်တင်ဘာလတတိယပတ်မှာအကြောင်းကြားပေးမှာဖြစ်တယ်လို့စက်တင်ဘာလ6ရက်ညနေ4နာရီကစပြီးနေဦးထီကိုပြန်လည်ရောင်းချနေပြီလို့သိရပါတယ်။နေဦးထီစမ်းသပ်ရောင်းချမှု Pilot Project Phase 2ကိုလုံခြုံရေးမြင့်တင်မှုပုံမကောင်းမွန်တဲ့ဝန်ဆောင်မှုတွေနဲ့အတူရောင်းချမှာဖြစ်တယ်လို့လည်းအသိပေးထားပါတယ်။စမ်းသပ်ရောင်းချမှု Pilot Project Phase 1မှာကြုံတွေ့ခဲ့ရတဲ့နည်းပညာစိန်ခေါ်မှုတွေအနောက်ရှေ့အခက်အခဲတွေများစွာကိုသင်ခန်းစာယူပြင်ဆင်မှုများပြုလုပ်ထားတယ်လို့လည်းဆိုပါရယ်။နှွေဦးထီရဲ့အောင်မြင်မှုဟာပြည်သူတွေရဲ့အောင်မြင်မှု၊နှွေဦးတော်လန်ရေးရဲ့အောင်မြင်မှုတစ်စိတ်တစ်ပိုင်းဖြစ်တာကြောင့်မိဘပြည်သူတွေအနေနဲ့အောင်လံလွင့်ချီနှွေဦးထီကိုအစဉ်အလာမပြတ်အင်တိအားဖြင့်ပူးပေါင်းပါဝင်အားပေးကြလိမ့်မယ်လို့ယုံကြည်ကြောင်းလည်းနှွေဦးထီမိသားစုကထုတ်ပြန်ထားပါရယ်။နှွေဦးထီဝယ်ယူအားပေးတဲ့ပြည်သူတွေအနေနဲ့လုံခြုံဘေးကင်းစွာနဲ့နှွေဦးထီတွေလက်ဝယ်ရောက်ရှိရေးအတွက်သတိပြုစာတွေကိုလည်းအလေးထားကူညီလိုက်နာဖို့လိုအပ်တယ်လို့လည်းဆိုပါရယ်။နွေဦးထီကိုအော်ဒါမှာယူပြီးချိန်မှာလျှို့ဝှက်ကုတ်နံပါတ် secret code ဆိုတာကိုမြင်ရမှာဖြစ်ကြောင်း secret code ဟာဝယ်ယူလိုသူပြည်သူနဲ့နွေဦးထီ agent တွေကြားဆက်သွယ်ဖို့တခုတည်းသောလျှို့ဝှက်အမှတ်အသားဖြစ်တာကြောင့်ဘယ်သူမှမပြဘဲမိမိတဦးတည်းတင်ထားဖို့ဖြစ်ကြောင်းအသိပေးထားပါတယ်။နွေဦးထီ agent ကဆက်သွယ်လာတဲ့အချိန်မှာ secret code ကိုအရင်ပြပြီးဆက်သွယ်လာမှာဖြစ်လို့ secret code မတူရင် secret code မပြနိုင်ရင်လုံးဝမဆက်သွယ်ဖို့တတိပေးထားပါတယ်။အခုအခါမှာနှွေဦးထီအေဂျင့်ဆိုပြီးလိန်လယ်ငွေယူနေသူတွေရှိတဲ့အပြင်ပြည်သူတွေရဲ့လုံခြုံရေးကိုလည်းထိခိုက်နိုင်လို့အထူးသတိထားကြဖို့လည်းအသိပေးထားပါဗျ။ထီလက်မှတ်မဝယ်ယူမီဝယ်ယူအားပေးသူပြည်သူတွေလုံခြုံစွာဆက်သွယ်နိုင်မဲ့ Signal, Viber, Telegram စတဲ့ Communication Channel တစ်ခုခုမှာအကောင့်ဖွင့်ထားဖို့လိုအပ်ပြီးဒီလိုအကောင့်ဖွင့်ထားမှသာနှွေဦးထီရဲ့အေဂျင့်တွေကဝယ်ယူအားပေးသူပြည်သူတွေကိုပြန်လည်ဆက်သွယ်နိုင်ကာအော်ဒါအမှားတွေကိုပြည့်ပြတ်တဲ့အထိဆောင်ရွက်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။အကြောင်းပြန်မှုမရှိတဲ့အမှားတွေကိုပယ်ဖြတ်သွားမှာဖြစ်တယ်လို့လည်းသိရပါဗျ။လက်တလုံးမှာတော့နှွေဦးထီရဲ့ငွေပေးချေမှုအတွက်လုံခြုံရေးအကြောင်းကြောင့် with payment method ကိုဦးစားပေးရွေးချယ်စေလိုတယ်လို့လည်းထုတ်ပြန်ထားပါဗျ။ Facebook မှာလည်းအွန်လန်လွင့်ချီနှွေဦးထီရဲ့ blue mark page ဖြစ်တဲ့ facebook.com/nuglottery ကိုသာအသုံးပြုကြဖို့အထူးသတိပေးထားပြီးအခြားသောနာမည်တူ Facebook page တွေကိုမှားယွင်းဆက်သွယ်မှုတွေမလုပ်ကြဖို့လိုအပ်တယ်လို့ဆိုပါဗျ။အွန်လန်လွှင့်ချီနှွေဦးထီနဲ့ပတ်သက်တဲ့ Facebook စာမျက်နှာအတုတွေနဲ့ Telegram Channel အတုတွေထွက်ပေါ်နေတာလည်းရှိနေလို့အခုလိုသတိပေးတာဖြစ်ပါတယ်။အွန်လန်လွှင့်ချီနှွေဦးထီအမှားရရှိမှုများပြားတာနဲ့ဒုံကျုံရေးဦးစားပေးဆောင်ရွက်ရတာကြောင့်ထီလက်မှတ်အမှားစာပို့ထားသူတွေကိုအကြောင်းပြန်ကြားရမှာနှောင့်နှေးကြံ့ကြာမှုတွေရှိခဲ့ရင်အနူးညွတ်တောင်းပန်တဲ့အကြောင်းလဲနှွေဦးထီမိသားစုကထုတ်ပြန်ထားပါတယ်။ဆလဘီစစ်အာဏာရှင်တော်လှန်ရေးအင်အားစုများအကြားစစ်ကောင်စီကတက်ရှုဖြိုခွဲနေတယ်လို့ KNU ဗဟိုကော်မတီဝင်စောတမိန်ထွန်းသတိပေးတဲ့သတင်းကိုတင်ဆက်ပေးပါပါ။ကရင်မျိုးသားစီယုံ KNU ထိန်းချုပ်ရာနယ်မြေအတွင်းရောက်နေတဲ့ NUG အပါအဝင်တော်လှန်ရေးအဖွဲ့အစည်းများနဲ့ KNU ကြားမှာတွေးကွဲလာအောင်စစ်ကောင်စီကနှီးမျိုးစုံနဲ့တက်ရှုဖြိုခွဲနေပြီးစစ်အာဏာရှင်စနစ်အမြင့်ဖြတ်ရန်ရခင်ကအမှားများပြင်ဆင်ပြီးစစ်အာဏာရှင်အမြင့်ဖြတ်ရေးညီညီညာညာဖြင့်ကြိုးပမ်းတင့်တယ်လို့KNU ဘို company ဝင်ပဒိုစောသမိန်ထွန်းကတိုက်တွန်းပြောကြားခဲ့ပါတယ်။စစ်ကောင်စီကအတွင်းကလူတွေမွေးပြီးမှကျွန်တော်တို့ကို terrorist တွေဖြစ်အောင်စူပူမှုတွေဖြစ်အောင်လုပ်မယ်ပြီးမှဒါကြောင့်မို့စစ်တပ်ကထိုးဝင်ရပါတယ်ဆိုပြီးလုပ်နေတယ်။နောက်ပြီး NUG နဲ့ကျွန်တော်တို့ KNU အကြားကွဲလွဲလာအောင်လုပ်မယ်။ NUG ဘက်မှာလည်းအားနည်းချက်တွေရှိတယ်။မဖို့တင်တာတွေဖို့ရှို့ထားရမယ်ဟာတွေလည်းမရှို့ထားဘူး။အဲ့ဒါကသူတို့တွေတွင်မဟုတ်ဘူးကျွန်တော်တို့စီမှာလည်းရှိတယ်။ညီကြပါညီကြပါပြိုင်သူတွင်းရင်ရွေ့တယ်ဆိုတာကဒီလိုဟာတွေကိုမပြင်ဘဲနဲ့မရဘူးကို့အတွင်းကအားနည်းချက်တွေကိုပြင်ကြပါဘယ်ဟာကသတင်းပေါက်ရင်ကောင်းတယ်ဘယ်ဟာကမကောင်းဘူးအဲ့ဒါတွေကိုစဉ်းစားပြီးမှတေချာလုပ်ရင်ဖြစ်တယ်ဟုပဒိုစောသမိန်ထွန်းကပြောကြားခဲ့တာပါလက်ရှိအချိန်မှာ KNU ထိန်းချုပ်ရာနယ်မြေအတွင်း၌ CDN ပြုလုပ်ထားသူများစစ်အာဏာရှင်ကိုနှီးမျိုးစုံနဲ့ဆန့်ကျင်တော်လှန်နေသူများလာရောက်ခိုးလုံနေကြသလို KNU အနေနဲ့လည်းစစ်အာဏာရှင်ကိုဆန့်ကျင်တဲ့မြည်သည့်အဖွဲ့အစည်းနဲ့မဆိုလက်တွဲသွားမယ်လို့စက်တင်ဘာလ4ရက်ရက်စွဲနဲ့ထုတ်ပြန်ထားပါတယ်။ဘုံရန်သူဖြစ်တဲ့စစ်အာဏာရှင်ကိုတိုက်နေတာပေါ့လေ။အာဏာရှင်စနစ်မှန်သမျှတိုက်သွားမှာပဲ။ကျွန်တော်တို့လူစန္ဒတူဘဝတူတွေဟာဘုံရန်သူကိုကိုနီးကိုဟန်နဲ့ဘယ်လိုတိုက်တိုက်ကျွန်တော်တို့လက်ခံတယ်။ကူညီနိုင်သလောက်ကူညီသွားမယ်။အဲ့ဒီအပေါ်မှာပြည်ထောင်စုသားပြည်သူလူထုတစ်ရက်လုံးကကိုတန်ရာကိုနိုင်ရာကနေစစ်အာဏာရှင်ပြုတ်အောင်တိုက်ဖို့က
General Rune, Lulare, Erilu, Poguri, Alongu, General Mohammed Pudama, Pidelu, KNU Bo Comedy Winga, Salep, Yosu Gavare, Dabin, Tamaima, Picare, Marigu, Pianle, Tonta, Piensenbi, Nemanangama, Anasin, Chongyin, Dong, then you didn't you test Song Yajabu, Lujan, Pedro Sotomi Tonga, Taiton, Piosu, Lightava. Celebi, Nanga and that Celeb Pipuani, a jumper, Sigonzi, Sanji, Ludu Sanda Pia Wordin, Patta de Ringo, de Sap Pajan Mare, May online Usaune, a jumper, Sigonziga, Dimbi Anago, Matea, Luyu Tade, Chinga, Salo, Pidu Ludu de Aloha, Sanda Pia Topo Murigo, Nanga and Nan Pulo Keja Vare, a jumper, Sigonziga, Pidu Luya, Ninjanzo, Sanda Topo Mugu, a jumper, Pika, Tapia Muri, Pulo Kebi, a cool chain tea, de Sondu, the Tonjo, Pansi Kayadu, Chow Tonjo, Shinibi, Pito Nyale, Pidu Luduye Sanda Topo Muriha, Nizin Yesa Salep Po Bounize Pipare, Yane Septembala Chayanima Soyene, Sonzan Tishi Yadamia, Manalima, Jampa Sigonzi, Dolanye, Maha Om Yesu Bound the Base John, Cheetah Sanda Piagedalu, Tanga Tamaga Siadomia Usaune, Tanga the Bailey, Cheetah Sanda Piagedago, Triavare, Kalimu Male, Jampa Luda Passi Sigonzi, Dolanye, Pidure Usanga, Sanda Piagejon, Tishi Avare, Taninai died the Wakayan Long Lum Yuneshi. Dolan Jauna Bidurigale, Si Anashin Piochaye, and Yuji Soyago, Taukan Yine, Bidu Sita, Yeta Darigu, Jozo Jang, Signboardry, Kain Swebi, Yenin and Paima, Jujo, Chita, Sanda Piagejaragule, Tuyavare, the Wakaya Dushi, Mune, Didi Male, Lame Septemala, Konyaniga, Sardinga, a jumper, Luda Sigonsi, Dolan Ye, and Yudamidri, Usaune, Ninzi Yang, Yudamidu, Loshamuriku, Pilo, Dama, Pilo, Bidu de Bubon, Pawinjabu, Dansu Jang, Democracy, a year, so shamu the big comedy, the way Kayanga, Darwin Shidu, the Uga, Pioso Gare, Lule, Tia Vare. Akuna so nine, the Amo, a jumper, Siosuya, Simangin, Manamia, Logan, a counter, Pogingo, the Yawin Pidu, Soya, the Yap, Bob out Lare, T, Pipin, Damian Lide, Elo, Chimbine, Kagoi, Tapweka, Topian Gare, Ringo, then Sapima, Pipare. The Amu in Jampa Siosuya, Simangin Manamia, Logan encountered Pogwingo, Kuni Autovala Deaga Sabi, the Awin Bidu Suya Dea, Pobaude T, Pipin, Damia Light Elo, Chimbi Gagui, Depwe, CDFka, Septembala Nayama, Topiange Vare, CDF Nine, the Amu in Jampa Siosuya, Simanginui, to the Pin, Tenda Longanui, Patade, Tize, Bajaye, Tenda Longanigo, Natana Sette, Septemba Lakong Tida, Logan Win Pima, Pidelo, Popia Tavare, R.E. Bajanedo Lago, Budget at the Nedolagong, Diamu, a jumper, Siosuya, Simangin Manamia, Alongu, Damia Tara, Topian Gavare, Topian Jago, Dijazo, Lina Jimabure, Comedy, a poesine, Lupo Gurigo, a jumper appointed Pubanduri Piet, Tamma Pietalo, a jumper appointed Pubanduri Piet, Tamba Kayare, Dami Shidurine, Turu Pine Sine, Pisirigo, Pidu by Piet, Tainsida, Taika Ye Eugene, Kayama, Pietelo, three big Vare, May online Usaune, jumper, Si Anashin, Siosuha, Pidu Anane, Nanganoi, a chocha, Anago, Matea, Mount by Sea, Luyu, Nirepien, Pidure, Dustin, Bede, Lena, Argone, Pidurego, Nizin, and Mia, Nighta, Sine, Nimba, Nisa, Tapiabi, Dime Yem, Mibo, Mio, Yem, Yedrigule, Gojo, Luetonza, Pulo, Nirago, Tuyare, Lule, CDFka, Topian, Gavare, Yakuchema, a jumper, Seozua, Pidu, Winsamu, Dedarin, Puimbu, Sare, a do young, Gonsimia, Dabi, Nangaye, Gazagone, Sio, Malone, Bede, Simanga, Mumugo, Matea Posaunari, Triare, Lule, CDFka, Topian Tavare, Eddie Simangin, a jumpyabi, a jumper Siosuya, Didarin, Nemi Sumuine, Dolay in Adria, Loshamuribo, Sonsan Townlandari, Sangyan Nirago, Mintuniare, Lule, Sovare, CDFa, Sia Nashin Sanine, Matea Anati, a jumper Sigonsigo, a Mipia Chimu, Pabio Sebu, Mimi Dita Kaguebune, Democracy Chicken Pide, Lulachin, Diamia Dajine, Dandu Ye, Ama Kanja Shide, Federal Democracy Lanjaune, Pidu Soya, Pobau Lana Neti, Puezi Titan Tara Pipi, Dilo Titan Tara Neni, Ana Densi Osuye, Pelo Longene, Simangene Gumaso, Sanjin Taikaibu, Darwin Shide, Kan Yujang, Popia Tawarek Mia. Be in,
คนละยาดีจากเกวีแต่จะไม่เอาอีอาณาเต็มไปจีคนละต่างลาเกวีพี่ตัวเลยนั่งกันก็อุ้งชกนั่งบูวิ้วทิ้งชกนั่งบูเป็นนิมยาแล้ววิ่งหนีเจ้าเย็นนี้ก็ยังคงเนี่ยมันเลยมีมีอะไรพี่บอกเกิดต่อปากกวนมุมยากระตัดเด็กขันเลี้ยงชีนี้ กระเช้าโมเนชั่นบีเนียร์ด้วยเลยแต่ในด้านหลังนั้นก็ยังพูดมีอันเนี่ยแต่พูดมีอันเปลี่ยนทางสวาเชื่อว่าลากันบีซึ่งการสื่อสารมีอะไรมาแต่ยังมูเนดูแต่ยังมูเป้าหมายมีอันมีอันที่สงกรมที่ตัดเดียร์เลยทั่วไปลากันบีทุกตัวเช่นนี้มีอะไรเรื่องแต่ยังไม่เอาแต่ยังก้าวงับยอดดีดีลงสวาอาชีวะวันจีท่านามีอันมาดเส้นอยู่เป็นมีอันนั่งกันอันนั้นเช่นอยู่ตัวใจยังเปล่าเลย แต่ใครชาลีแต่ดูเกิดดูดูวันจีวันกลิ่นยากาเลยงับยอบยูเป็นยาเช่นยูยี่อันนี้สั่งยูยี่ไล่หลังยี่มาจากคนนู้นยามาเยี่ยงกูพิเศษเป็นยังกูรักแต่มากะอเมริกันเนี่ยแต่ยูตัวก็ตาวันบงชาท่าดูอาเซียนพอจีดีเชี่ยวพัสดุยามีกูมาตีเว่ยยังว้าว้าเช่นนี้เจ็บเป็นเช่นนี้ แล้วเราพูดจริงๆทุกเย็บอาศัยเวจิมาเองอาณาเต็มบีตงลาจ้าเชียงยูเกยงยามก้าทุกตันดมันแค่เอียนเป็นนอกจากตงลาเชียงยูเกยามไม่ดีทุกเย็นทุกตันดมันอีอาศัยเองคันเราเนาะจากตงลาเชิดอโนเวนบาลาเดือนเอ็นอาศัยเองแค่ยามเป็นยันตั้งมาปีลาเกิดยันดีอาศัยเองทุกเชียงส่วนนี้ดอเราอยากมีอาจารย์ยามาบีดูมีอาจารย์
လုံးဝဟုတ်တုံတုံညအောက်တို့ပင်ကြားရောက်နေပြီဖြစ်သည်ထို့အတွက်ကြောင့်လဲနိုင်ငံအတွင်းရှိတိုင်းရင်းသားပြည်သူများကစစ်တပ်၏လူမဆန်စွာအကြမ်းဖက်ဖိနှိပ်လာခဲ့မှုများကြောင့်အာဏာမသိမ်းသည့်ပုံစံပြန်သွားရန်လုံးဝလက်ခံနိုင်ခြင်းမရှိတော့ပဲမိမိတို့ကံကြမ္မာကိုမိမိတို့လွတ်လပ်စွာဖန်တီးနိုင်권ရရန်မိမိတို့အားအမှန်တကယ်အကာအကွယ်ပေးမည်တမတော်အတ္တကြီးပြန်လဲဖွဲ့စည်းနိုင်ရေးအတွက်စစ်အာဏာရှင်များအားလက်နက်ကင်တော်လန်မောင်းထုတ်သွားရန်ရန်ကုန်မန္တလေးဖောက်ခွဲမှုများဖြင့်ကဘာကိုတိအောင်ကြေညာလိုက်ခြင်းဖြစ်သည်မြန်မာနိုင်ငံသူနိုင်ငံသားများသဘာဝဘီးရဲ့နေရာနဲ့လူကြောင့်ဖြစ်တဲ့ဘီးရဲ့နေရာတွေကနေကင်းဝေးကြပါစေကြောင်း PPTV အဖွဲ့သားများကမြစ်တာပို့သလိုက်ရပါတယ်။အခုချိန်ကနေစပြီး PPTV မိုးလေဝသခန့်မှန်းချက်အစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ရသတ္တဘတ်မိုးလေဝသခန့်မှန်းချက်2021ခုနှစ်စက်တင်ဘာလ6ရက်မှ12ရက်အထိမိုးလေဝသအခြေအနေ။ယခုတစ်ပတ်အတွက်အလေးထားတင်ပြလိုသည်မှာမုတ်တုံအခြေအနေမုတ်တုံမှုအခြေအနေနဲ့မိုးလေကာလအတွင်းဖြစ်ပွားနိုင်တဲ့ရေကြီးရေရှမ်းခြင်းရေတိုက်စားမြေပြိုခြင်းနဲ့မုတ်တုံလေအပြတ်ခြင်းစတဲ့အခြေအနေတွေပဲဖြစ်ပါတယ်။ကာလလက်15ရက်စာခန့်မှန်းချက်များနဲ့ရက်ရှိတလစာခန့်မှန်းချက်များအပေါ်စမ်းစစ်လေ့လာကြည့်ရမှာမိုးနှောင်းကာလစက်တင်ဘာအောက်တိုဘာ၏ပထမလဖြစ်တဲ့စက်တင်ဘာလဒုတိယရက်သက်တပတ်မှာဘင်္ဂလားပင်လယ်အော်အလဲပိုင်းမှာဖြစ်ပေါ်လာနိုင်တဲ့လေပြင်းအားနဲ့ရေဝန်းကြောင်းအနောက်တောင်မုတ်တုံလေအင်အားပြန်လည်ကောင်းလာနိုင်ပြီးယခုရက်သက်တပတ်အတွင်းစက်တင်ဘာလ9ရက်10ရက်11ရက်12ရက်နေ့များအပြင်13ရက်နဲ့14ရက်များတွင်အရာရီတိုင်းရန်ကုန်တိုင်းရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာ4ရက်မှ6ရက်ခန့်အထိမိုးသည်ထန်နိုင်ကြောင်းတွေ့ရှိရပါတယ်မြန်မာနိုင်ငံဘက်မှာမုတ်တုံလေမဆုတ်ခွာမီတကြော့ပြန်လည်အားကောင်းလာနိုင်ပြီးတပြီလုံးတွင်မိုးထမှန်ရရှိနိုင်ပါတယ်အထူးသဖြင့်ကယ်ရန်ဒေသတွေမှာမိုးပေါ်လာနိုင်ပါတယ်အေရရီမြေတန်လွင်မြေချင်းတွင်းမြေအောက်ပိုင်းဒေသတွေမှာမြေရေဟာစိုးရိမ်ရေမှတ်ကိုရောက်ရှိလာနိုင်သည့်အတွက်ရေဘေးအန္တရာယ်ကိုအလေးထားပြင်ဆင်နေထိုင်ရမယ့်ကာလဖြစ်ကြောင်းအသိပေးအပ်ပါတယ်။စက်တင်ဘာလ6ရက်နေ့ကျော်ခန့်မှန်းချက်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်လေပြင်းအားနှင့်ရေဝန်းတစ်ခုဖြစ်ပေါ်လာနိုင်ပါတယ်။အနောက်တောင်မုတ်တုံလေဟာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာအားအသင့်အင့်မှအားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာရန်ကုန်တိုင်း၊ပဲခူးတိုင်း၊ AR တိုင်း၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြား၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့တနင်္သာရီတိုင်းတို့မှာနေရာစိတ်စိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာတောင်နောက်တောင်လေဟာတနာယီလ15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်။စက်တင်ဘာလ9ရက်နေ့အတွက်ခန့်မှန်းချက်ဘင်္ဂလားပင်လယ်မြောက်ပိုင်းတွင်ဖြစ်ပေါ်လာမည့်လေပြင်းအားနှင့်ရေဝန်းဟာအိန္ဒိယကမ်ဘတ်သို့ရွေ့လျားနိုင်ပါသည်။အနောက်တောင်မုတ်တုံလေဟာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာအားအသင့်အင့်မှဆက်လက်အားကောင်းလာနိုင်ပါသည်။မိုးအခြေအနေမှာရခိုင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်းနှင့် AR တိုင်းတို့မှာနေရာအနှံ့အပြား၊စကိုင်းတိုင်း၊ကချင်ပြည်နယ်၊ရှမ်းပြည်နယ်နှင့်ချင်းပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာတောင်နောက်တောင်လေဟာတနာယီလ15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အတင့်မှလှိုင်းကြီးနိုင်ပါတယ်။စက်တင်ဘာလ10ရက်နေ့အတွက်ခန့်မှန်းချက်ဘင်္ဂလားပင်လယ်မြောက်ပိုင်းမှာဖြစ်ပေါ်လာမယ့်လေပြင်းအားနှင့်ရေဝန်းဟာအိန္ဒိယကုန်းတွင်းဘက်သို့ဆက်လက်ရွေ့လျားနိုင်ပါတယ်။အနောက်တောင်မုတ်တုံလေဟာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာအားအသင့်အတင့်မှအားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်၊ရန်ကုန်တိုင်း၊ပဲခူးတိုင်း၊ AR တိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာအနှံ့အပြား၊စကိုင်းတိုင်း၊ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာစိတ်စိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မြမပင်လယ်ပြင်မှာတောင်နောက်တောင်လေဟာတနာယီလ15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင့်အင့်မှလှိုင်းကြီးနိုင်ပါတယ်။စက်တင်ဘာလ9ရက်နေ့အတွက်ခန့်မှန်းချက်ဘင်္ဂလားပင်လယ်မြောက်ပိုင်းတွင်ဖြစ်ပေါ်လာမည့်လေပြင်းအားနှင့်ရေဝန်းဟာအိန္ဒိယအလဲပိုင်းတွင်ဆက်လက်တည်ရှိနိုင်ပါသည်။အနောက်တောင်မုတ်တုံလေဟာဘင်္ဂလားပင်လယ်အော်နှင့်ကပလီပင်လယ်ပြင်တို့မှာအားအသင့်အင့်မှအားကောင်းလာနိုင်ပါသည်။မိုးအခြေအနေမှာရခိုင်ပြည်နယ်၊ရန်ကုန်တိုင်း၊
ပဲခူးတိုင်းအေရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့ပြစကိုင်းတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာဆိတ်ဆိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်မြမပင်လယ်ပြင်မှာတောင်နောက်တောင်လေးဟာတနာရီနေ့15မိုင်မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်မှလှိုင်းကြီးနိုင်ပါတယ်စက်တင်ဘာလ10ရက်နေ့အတွက်ခမန်းချက်ဘင်္ဂလားပင်လယ်မြောက်ပိုင်းမှာဖြစ်ပေါ်လာတဲ့လေပြင်းရတဲ့ရေဝန်ဟာအိန္ဒိယအလယ်ပိုင်းတွင်ဆက်လက်တည်ရှိနိုင်ပါတယ်အနောက်တောင်ဘက်တုံတွေဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာဆက်လက်အားကောင်းလာနိုင်ပါတယ်မိုးအခြေအနေမှာရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားစကိုင်းတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာဆိတ်ဆိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်မွန်ပြည်နယ်တွင်နေရာကွက်၍မိုးကြီးနိုင်ပါတယ်မြမပင်လယ်ပြင်မှာတောင်နောက်တောင်လေးဟာတနာရီလျင် -10 မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်မှလှိုင်းကြီးနိုင်ပါတယ်စက်တင်ဘာလ17ရက်နေ့အတွက်ခမန်းချက်အိန္ဒိယအလယ်ပိုင်းတွင်ဖြစ်ပေါ်လာတဲ့လေပြင်းရတဲ့ရေဝန်ဟာဆက်လက်တည်ရှိနိုင်ပါတယ်။အနောက်တောင်ဘက်တုံးလေဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာဆက်လက်အားကောင်းလာနိုင်ပါတယ်။မိုးအခြေအနေမှာရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းတနင်္သာရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာအနှံ့အပြားစကိုင်းတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာဆိတ်ဆိတ်နဲ့ကြံဒေသများမှာတော့နေရာကျဲကျဲမှနေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။မွန်ပြည်နယ်တွင်နေရာကွက်၍မိုးကြီးနိုင်ပါတယ်မြမပင်လယ်ပြင်မှာတောင်နောက်တောင်လေးဟာတနာရီလျင် -10 မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်မှလှိုင်းကြီးနိုင်ပါတယ်စက်တင်ဘာလ12ရက်နေ့အတွက်ခမန်းချက်အိန္ဒိယအလယ်ပိုင်းတွင်ဖြစ်ပေါ်လာတဲ့လေပြင်းရတဲ့ရေဝန်ဟာဆက်လက်တည်ရှိနိုင်ပါတယ်အနောက်တောင်ဘက်တုံးလေးဟာဘင်္ဂလားပင်လယ်အော်နဲ့ကပလီပင်လယ်ပြင်တို့မှာဆက်လက်အားကောင်းလာနိုင်ပါတယ်မိုးအခြေအနေမှာရခိုင်ပြည်နယ်ရန်ကုန်တိုင်းပဲခူးတိုင်းအေရီတိုင်းတနင်္သာရီတိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆိတ်ဆိတ်မှနေရာအနှံ့အပြားစကိုင်းတိုင်းရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာနေရာကျဲကျဲနဲ့ကြံဒေသများမှာတော့နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်ရန်ကုန်တိုင်းနဲ့မွန်ပြည်နယ်တို့မှာနေရာကွက်၍မိုးကြီးနိုင်ပါတယ်မြမပင်လယ်ပြင်မှာတောင်နောက်တောင်လေးဟာတနာရီလျင်-10မှ25မိုင်အထိတိုက်ခတ်နိုင်ပြီးလှိုင်းအသင်အတင်မှလှိုင်းကြီးနိုင်ပါတယ်အဲ့တော့နောက်ထပ်အရေးကြီးတဲ့အချက်ကအခု internet ပေါ်မှာ internet ဆာမျက်နှာတွေပေါ်မှာဆေးတွေအများကြီးပဲကျွန်တော်တို့တွေ့နေရပါတယ်လူနာတွေကလည်းအရန်မေးကြပါတယ်နံပါတ်1ကအမေးဆုံးကဒက်ဇာပါဒက်ဇာမီတဇုံလို့ခေါ်တဲ့ဒက်ဇာ steroid တွေပါအပြင်မှာဒီဆရာဝန်စီမှာဒီဆရာစီမှာဒီဆရာမစီမှာဆေးထိုးလိုက်တာချက်ချင်းကောင်းသွားတယ်အောက်ဆီဂျင်50အထိလက်ခံနေရတယ်ချက်ချင်းပြန်ကောင်းအောင်တင်ပေးမယ်ဆိုတာမျိုးတွေဒါတွေအများကြီးပြန့်နှံ့နေပါတယ်ကိုကတော့ကိုမိဘကိုချစ်ရတဲ့သူကိုကျမ်းမာစေခြင်းလို့လုပ်လိုက်တာပါဒါပေမဲ့ဘေးရွက်ဆိုးကျိုးဖြစ်သွားလို့ရှင်ကိုပဲခံစားရပါလိမ့်မယ်အဲ့လိုမျိုးအာမခံပြီးကျွန်တော်တို့ဘယ်ဆရာဝန်ရမှမကူပါဘူးငါကူလိုက်မယ်ကောင်းသွားစေရမယ်ဆိုရင်အာမခံပြီးဘယ်သူမှမကူပါဘူးဒါကျွန်တော်တို့ရဲ့ဆရာဝန်တွေရဲ့ကျင့်ဝတ်ပါဘယ်သူမှကျွန်တော်တို့အာမမခံပါဘူးလူတယောက်ရဲ့အသက်ဆိုတော့ကျွန်တော် 100% ကျွန်တော်လက်ထက်မှာရှိနေရလားမရမဟုတ်ပါဘူးကျွန်တော်တို့ကပညာနဲ့လှုပ်ပေးနိုင်တာလှုပ်ပေးလို့ရပါတယ်ဒါပေမဲ့စဉ်းစားလိုက်ပါငါကုလိုက်မယ်ဒီကုဒီဆေးကိုထိုးလိုက်မယ်ချက်ချင်းကောင်းသွားစေရမယ်လို့ပြောလာပြီဆိုလို့ရှင်ဒီလူဒီဆရာဝန်ဖြစ်နိုင်ဖို့ chance ရန်နေတော့ပါပြီအဲ့လိုလူမျိုးစီမှာကိုယ့်ရဲ့ချစ်တဲ့လူရဲ့အသက်ကိုအံ့ပါမလားဒါလေးတစ်ချက်စဉ်းစားပါအဲ့တော့ပထမဆုံးဒက်ဇာဒက်ဇာကဘာလဲဆိုတော့ကျွန်တော်တို့ရဲ့ကိုယ်ခံအစနစ်တွေကိုဆွဲချပလိုက်တာကျွန်တော်ပြောထားသလိုမျိုးယောဂါကအဆင့်3ဆင့်ရှိတယ်နံပါတ်1အကောင်တွေပွားတဲ့အချိန်နံပါတ်2ကိုယ်ခံအားပြန်ပြီးတိုက်လို့ဖြစ်လာတဲ့လက္ခဏာတွေနံပါတ်3ပြန်ပြီးတော့recovery ဆိုရဲနလန်ထသွားမလားဒါမှမဟုတ်နံပါတ်3မှာနှစ်ခုပေါ့ recovery ပြန်ကောင်းသွားရမျိုးဖြစ်နိုင်တယ်လို့ cytokine storm ဒီကိုခံကအရန်မတရားများပြပြီးတော့ဒီ
in Kanagwe say by any sanity just ego me ham you nam you. Aro Tazaga Kukan out switch out a pechin matone solution to the arching matoma. Kanagwa nebido, bian le don't bianlu, Kanagwa ni kokan asenika bian tai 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 jamlu sim y bin ya. The gay was so beat that way. Alum you so beat that ali ne dwa tazao donava. Matonya mo dome have met a chain she by. Do a chain ya yan ye ji by kokan out switch outage. Janarua Kamanji say yet develop your me hochin male, hobame. Can I go drain them up yonle musura, general ruria, sese muri melope and matibao? Aro, tazazure seal, cocan out, switchare seal, general patamazo, virus de puani de chima, dot online, papidomet. Can I go any pian diamonds and nidi, long matolaro? Azu, a lunae, yalaga macanima. Aro, tazao, lurigum, don't worry, check a echa. Narugua tazo di, napato at honey to do babe. Yandu let a kagulu go let a copy by. Aro dilos in you, General Siawenia. Babo solution. Yan will change things in the video, babare. Arao, Bobo bebe, a little go, myai tobe needed, so grega, diludia go, Jongia, nine swan, shimishisura, go and a good don't send the lu yabare. Oh, myado abino, a jet ne di da ludi. Bono. Mubo aro, Mubo male, say pulon aji video, a marilum meter that she do name up or so by. Not dear, actually, the. Tika accused Ibeba. Pesiawema, Amagan and Makubau. Amagan a goo resolution, Dilucia and Hobo, Yanebare. Edrajam root Halu, the Chaku site, Sinsabeba. Go Chedeluri at the Gurain, the Dima Bolai Bane. A little goo tore at Tazari, the one with Domane. Gurain lay women without Bane, a little goo. No, a bimale, a little goo, Matobane. Now the Chakajaro, to the other coup. Dazzly Sumer, Nemetra by. Dazzly Sumer look corre. Ada di. General, the cytokine stone will call it, the dia galama, a yam the antennae, don't be a moodio, short chubby food loaded, saber. Asia Malova Belosian, eh? And then, Mayana, look, can I go to Peter Sujuri, Miaji, Chetuanai? Does Anna to do Baba, Peter Suju, she are, or Lord Gumatomane, Sailor Aji Bare, go it, we go Luban Chetuabe, she balim, and all Ada Jamlo, Diario, Lord Gumatomane, now Ramdi Zeva look over, Virat the Desi. ကျွန်တော်ခုနပြောသလိုပဲဗိုင်းရပ်ကပထမဆုံးကာလမှာဗိုင်းရပ်ဒီပွားနေမှာပွားနေပြီးတော့မှခန္ဓာကိုယ်ကပြန်တိုက်တဲ့ကာလရောက်မှာကျွန်တော်တို့ရန်ဒီဇေဗာကိုပဲချိန်မှာသုံးလဲဆိုဗိုင်းရပ်ဒီပွားနေတဲ့အချိန်မှာသုံးပါတယ်ဗိုင်းရပ်ဒီမရှိတော့ဘူးခန္ဓာကိုယ်ကနေပြန်တိုက်နေတဲ့အချိန်ကြမှာရန်ဒီဇေဗာဒီဗိုင်းရပ်ကြရစီကိုသွားသုံးတာဒါမှအာနိသင်လည်းမရှိပါဘူးနောက်တစ်ချက်ကကြတော့အဲ
ဒီစေးအာနိသင်ကြောင့်မလို့ကောင်းသွားတာမျိုးဖြစ်တယ်။20ရာခိုင်နှုန်းမှာဒီစေးအာနိသင်ကြောင့်မလို့ကောင်းသွားတာမျိုးဖြစ်တယ်။20ရာခိုင်နှုန်းကမထူးပါဘူး။အဲ့တော့ငွေကုန်ကြေးကြများပြီးတော့မထူးနိုင်တဲ့အခြေအနေဟာအချိန်မှားနေပါတယ်မှာ၃လမျိုးပါတကယ်ကိုအလဟဒ်ဝေးစ်ဖြစ်စေပါတယ်။အဲ့တော့ကျွန်တော်တို့ကညာသဖြင့်တော့မလိုအပ်ဖြစ်နေမတော့ပါဘူး။အဲ့တော့ဒီအချက်တွေကဒါအပြင်မှာဆေးပညာကိုအ
ာဝန်တွေကလိုက်ပြီးတော့ပြောနေရင်တော့မှသူတို့ကပြန်ပြီးတော့သူတို့ကုလိုက်တာပျောက်သွားတယ်ဆိုတော့အချက်တွေကိုထောက်ပြီးတော့သူကပြန်ပြီးတော့တိုက်ခိုက်ပြန်တုံ့ပြန်ပြောဆိုတာရှိနေပါတယ်အဲ့တော့စဉ်းစားကြည့်ပါယောဂသည်သူအစစ်နဲ့သူသွားတယ်အချိန်တိုင်းသူဖြစ်တဲ့ကာလကိုရောက်သွားရင်သူကောင်းသွားမယ်အဲ့ဟာကိုကိုကဒီဆရာဒီရန်ကူတယောက်ပေးလိုက်တဲ့စေသည်သူ့အနေနဲ့သူကံကောင်းထောက်မှလို့သူ့နေရာသူရဝါလို့ကောင်းသွားတာသည်ကံကောင်းမယ်တကယ်လို့သာကိုကအချိန်မှန်မှန်ပဲနဲ့သုံးလိုက်မိတယ်ဆိုရင်ကိုဒုက္ခရောက်သွားနိုင်တယ်အဲ့တော့ကြောင့်မလို့အလွယ်တကူတော့အပြင်မှာစေးတွေကိုအလွယ်တကူမလုပ်ပါနဲ့အလွယ်တကူမသုံးပါနဲ့နော်အော် Randy Zever ရဲ့နောက်ထပ်ပြဿနာဘေးထွက်ဆိုချိုအရင်ရှိပါတယ် Luna ကိုလုံးဝဆွဲချလိုက်တယ်လို့မျိုးလုံးဝ Luna Cypher အရင်ခံရပါတယ် Antiviral ဆိုတော့ Virus တတ်တဲ့စေးတွေက Cypher အရင်များပါတယ်အဲ့တော့80ရာခိုင်နှုန်းပဲအာနိသင်ရှိမှာရယ် Cypher ကလည်းများသေးတယ်ပတ်စံကလည်းငွေကုန်ချေချအရင်များတယ်ပြီးတော့ Luna သည် Virus ပွားနေတဲ့အချိန်လည်းမဟုတ်တော့ဆိုကျွန်တော်မသုံးပါဘူးလကား Luna အတွက်ကြည့်ပြီးတော့မသုံးပါဘူးဒါပေမဲ့တချို့တွေကတော့အဲ့ဒါကို virus စေးကြီးတောင်သုံးပေးတယ်ဆိုပြီးတော့ငွေတွေအများကြီးတောင်းပြီးတော့အကျိုးမရှိတာတွေလုပ်တဲ့သူတွေလည်းရှိပါတယ်အဲ့တော့အဲ့ဟာတွေကိုကိုယ့်အနေကိုအသိဉာဏ်နဲ့တရားလေးသုံးသပ်ပြီးတော့ဆင်ခြင်ပါဖြစ်သွားပြီးမှပြန်ပြင်လို့ရတဲ့အထက်မှာလူအသက်မပါ
ြည်သိမ်းပွဲအမှောင်အတွက်ဖောင်ဖြတ်ကြမယ်မျိုးဆက်အတွက်တိုးထွက်ရမယ်တပေါင်းတရားနဲ့ညီခဲ့ပြီပဲတတောင်းအားနဲ့ဆက်ချီကြမယ်လက်ခုပ်တီးရက်ပြီးပြိုင်တူလက်သီးဆုပ်ကစစ်မိတ်စာကိုအပြုတ်တိုက်မယ်တိုက်ပွဲဆိုတာနဲ့လိုက်ရဲဖို့လိုသလိုမိုက်ရဲတာထပ်ပူရမယ်မြို့တိုင်းပွဲမှာပြည်တိုင်းပွဲမှာညီတူစွာမရှောင်လွဲတဲ့ပြည်သူသားအောင်ပွဲခံမယ်လက်ယုံညီ